Hello, hello, I'm Mingla. Drink Honey via YouTube channel and Facebook. You can find a juice over at Natrona, Tomino Kovare. Okay, but you're in here, be a joy or general video out in my new Kumonamari, the true metre, a joy the coochie party. Era Bale Suro, millimetre, centimetre, and metre will you quite charter, but you chia the Suravo. Ada material at the jump to that. Me Jim Epsite, that jump to Nale, Genokurene, a jinga, Matiko. Strong and Jones are in my think heavy metal, allowed a year to think cable, no? Damage or electric, the Lunga Queen in my yellow. In a put the Piroma, that no alare come at the John Lady got Yamacho thing ya chipai. That jump local when you come on Mari teaching a John Lady with me, Jim Absi to Norway. Camidoma area Lila Quenya, Piloma the Saint John, either a John Lady with Camidom, you come on Mari wood and Pia with Pia Jim Chipari. Generally, a Yanni journal to mobile, a Yanni CI Moho, a Yanni Mohu, slow of CI Moho. I mentioned Titamia, a John Lady with all, Joy, you come on Mari wood, I see na Tavidoma, that drum out. Now that jump video, I'm talking about YouTube channel and Facebook. Like, subscribe, follow him below the solution. A cool look with our Jota Sujamare. Okay, also your video, Salaya. Okay, welcome. Our solution to Savila Jamesino, Tini Pisito Mugo, a tone to video Malila Jama Chapare. Harry Pamela solution. Tininiaro, Kalipa Pame, number Nicaro. Payane, number 2 P2, the Tomio, a Tomki with a mature Dinima, Lila Jama with Chiparia. However, Eric to see Tomio Rega, a Uzo Joro, Kalibago, a Tomki Vidoma, Go Chile Ponzango, Lila with Chipare. Think only a little to the Trancaro, the Kalibago, a Tomki Vidoma, the PY solution, Lemari, Chia, and not the Katana machine, Pachon solution, Jordan. I looked at the Attacker or the Kalipago, and yet a tone to be on my lonely at the job. The child did think on it, Majini and Nico Mari and in the Kaliba with Chibidoma, Gugu Chi de Surao, good gun in it, Chidoya Angel Dinema, Kalibane, and Yibuzo, number 10 in it, now be my babe Shapare. Okay, our solution to Rupatama and go Lila Bupare, look your Ekama, ga millimetre a 2 cow a call of Pipare. Suro Dima Kalibama Joro, Chile Kama Dimano, Tomiaga, Dima Ja say Libono, did the say, Nase, Atom the Ella Lays the Elunubona, Ellie, 2 Jarema she at the say lady ga Power Cordless millimetre say lady go. Cora Pipare, Umajor di Tomian, no, the Alga Tomia mean Johnny the Joe Swayman, Timaji Timata say no. The same solution Alaga 1 millimetre, the same solution Dima 2 millimetre, don't say no solution 3 millimetre, this is a 4 millimetre, another solution 5 millimetre. No, the same solution the same millimetre. No. The solution the same millimetre. Dar the say chinsiga millimetre say lady go cora pipare, a to the P lo tomare bono joro, twinkle a lulu to regard dao, lo a to go tomjara pipare, millimetre a to go gale, website at the jamono. A solution you go in net, the macaque no, the joroga millimetre say solution, the alga a say lady go, joro, the say chinsigo. The Alka di 0 means John Nedrote, Swayamino, Jarima, Jalumayao, no? Eitomyane, Dan element Swayamano, Taga the same millimetre, the same millimetre, don't say millimetre, I don't know, no? Jodima, the Yati Dwyer solution, no? The Yati Dwyer solution, Taga the Ya millimetre, Joro, Holia, the Nayati solution, Naya millimetre, teacher down, Joro. Pioa Mabono, I took this age now, Jordi Dinema, the Jay
အစိတ်တစ်စိတ်ချင်းစီကိုကျွန်တော်တို့ဒါ millimeter စိတ်လေးတွေဖြစ်တယ်ဆိုတာကိုသိဖို့ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ caliper ကိုအသုံးပြုပြီးတော့မှ mm ကိုဘယ်လိုကြည့်တယ်ဆိုတာညီကောင်မောင်နှမတွေနဲ့နားလည်သဘောပေါက်လိမ့်မယ်လို့ယုံကြည်ပါတယ်ဟုတ်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ mm ကိုဘယ်လိုကြည့်တယ်ဆိုတာကိုတော့သဘောပေါက်လောက်ပြီးတော့ထင်ပါတယ်ဟုတ်ကဲ့ပါဒုတိယအချက်အနေနဲ့ကတော့ကျွန်တော်စင်တီမီတာကိုဘယ်လိုကြည့်တယ်ဆိုတာကိုလေ့လာဖို့ဖြစ်ပါတယ်အထူးသဖြင့်စင်တီမီတာကိုဘယ်နေရာတွေမှာအသုံးပြုတာများတယ်လဲဆိုလို့ရှိရင်ကျွန်တော်တို့လူရဲ့အရက်အမောင်းတွေတိုင်းတာတဲ့အခါတွေမှာအသုံးပြုတာများတယ်လို့နောက်တစ်ခုကကျွန်တော်တို့ဒီအသက်အကျအနေအမြင့်ပေါ်မှာလည်းဒီစင်တီမီတာတွေကိုအသုံးပြုပြီးတော့မှတိုင်းတာတဲ့အခါတွေမှာအသုံးပြုတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ကစင်တီမီတာလို့ပြောလိုက်ပြီဆိုလို့ရှိရင်မီလီမီတာနဲ့ဆက်ဆက်မှုရှိတယ်ဆိုတော့ကိုသိဖို့လိုပါတယ်ဟုတ်ကဲ့ပါဒုတိယအချက်အနေနဲ့ကတော့ကျွန်တော်စင်တီမီတာကိုကြည့်မယ်ဆိုလို့ရှိရင်စောစောကရှေ့ကပြောခဲ့တဲ့ mm အစိတ်လေးတွေကိုပြန်ပြီးတော့မှကြည့်ရမှာပဲဖြစ်ပါတယ်ဒီတစ်ခါကျွန်တော်တို့ကပေတံကိုအသုံးပြုပြီးတော့မှလေ့လာဖို့ဖြစ်ပါတယ်ကျွန်တော်ဒီပေတံမှာဆိုလို့ရှိရင်လေဒီမှာစောစောကကလေးပါတယ်လို့ပဲအစိတ်လေးတွေเนาะဒီအောက်ကအစိတ်လေးတွေဖြစ်ပါတယ်เนาะဒီအောက်ကအစိတ်လေးတွေကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်เนาะတစိတ်ချင်းစီကဒါကဒီအောက်ကဟာကပါလဲဆိုလို့ရှိရင်စောစောကလိုပဲမီလီမီတာအစိတ်လေးတွေပဲဖြစ်ပါတယ်เนาะဒီအစိတ်လေးတွေဒီနေရာဆိုလို့ရှိရင်ဒီတစ်နာအောက်ဆိုလို့ရှိရင်ဒါ30မီလီမီတာဖြစ်တယ်ဒီ3အောက်ကမြင်းကြောင်အရှိတိဆိုလို့ရှိရင်ဒါ30မီလီမီတာပေါ့နော်ဒါအောက်ကဟာအကုန်လုံးမြင်းကြောင်လေးတွေကအစိတ်တစ်စိတ်ချင်းစီကဒါမီလီမီတာစိတ်တွေဖြစ်ပါတယ်ဟုတ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစင်တီမီတာကဘာကိုခေါ်တယ်ဆိုလို့ရှိရင်ဒီအစိတ်လေးတွေတစ်ခုချင်းစီကိုကျွန်တော်ရေးကြည့်လိုက်တဲ့အခါမှာဒီမှာ10စိတ်မြောက်เนาะ10စိတ်မြောက်ရဲ့အပေါ်မှာเนาะကျွန်တော်ဒီမှာတစ်လို့ရေးထားတယ်เนาะ10စိတ်မြောက်ရဲ့အပေါ်မှာတစ်လို့ရေးထားတယ်အစိတ်20ရဲ့အပေါ်မှာ2လို့ရေးထားတယ်အစိတ်30ရဲ့အပေါ်မှာ3လို့ရေးထားတယ်အစိတ်40ရဲ့အပေါ်မှာ4လို့ရေးထားတာဖြစ်ပါတယ်ဒါကဘာလဲဆိုလို့ရှိရင်စင်တီမီတာရဲ့အမှတ်အသားတွေဖြစ်ပါတယ်เนาะဒီမှာရှင်းပါလေစင်တီမ်လို့ရေးထားရယ်เนาะ cm ဆိုတာကစင်တီမီတာရဲ့အတူကောက်ကိုရေးတာပဲဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ကနားလည်ရမှာကစင်တီမီတာလို့ပြောလို့ရှိရင်1စင်တီမီတာမှာမီလီမီတာဘယ်နှစိတ်ရှိတယ်ဆိုတာကျွန်တော်သိဖို့လိုတယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီအောက်ကနေကြည့်ကြည့်မယ်เนาะ1 2 3 4 5 6 9 10 10เนาะ10စိတ်ထိเนาะ10စိတ်ဆိုလို့ရှိရင်1စင်တီမီတာရှိတယ်အစိတ်20ဆိုလို့ရှိရင်2စင်တီမီတာအစိတ်30ဆိုလို့ရှိရင်ဒါ3စင်တီမီတာအစိတ်40ဆိုလို့ရှိရင်4စင်တီမီတာเนาะအဲ့လိုပေါ့เนาะဒါကတော့ကျွန်တော်တို့စင်တီမီတာကိုကြည့်တဲ့ပုံစံဖြစ်ပါတယ်ဥပမာအစိတ်100ရှိဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာအစိတ်100ဆိုလို့ရှိရင်လည်း30စင်တီမီတာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒါကတော့ကျွန်တော်စင်တီမီတာကိုကြည့်တဲ့ပုံစံပဲဖြစ်ပါတယ်အဓိကကျွန်တော်တို့ကဒီမှာတစ်ခုပဲเนาะ1စင်တီမီတာဆိုလို့ရှိရင်30မီလီမီတာရှိတယ်ဆိုတာကိုကျွန်တော်သိဖို့လိုပါတယ်1စင်တီမီတာမှာ30မီလီမီတာရှိတယ်2စင်တီမီတာမှာ20မီလီမီတာရှိရဲဆိုတော့ကိုကျွန်တော်တို့တိထားတယ်ဆိုလို့ရှိရင်တော့ဒါစင်တီမီတာကြည့်ရတာလွယ်သွားပြီပဲဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင်တော့ညီကောင်မောင်နှမတွေနဲ့စင်တီမီတာဘယ်လိုကြည့်ရတယ်ဆိုတာကိုနားလည်သဘောပေါက်လောက်ပြီလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တတိယအချက်အနေနဲ့ကတော့မီတာကိုဘယ်လိုကြည့်တယ်လဲဆိုတဲ့ပုံစံကိုလေ့လာဖို့ဖြစ်ပါတယ်ကျွန်တော်တို့မီတာကိုမတွားခင်မှာစောစောကကျွန်တော်လေ့လာခဲ့တဲ့မီလီမီတာနဲ့စင်တီမီတာကိုပြန်တိဖို့လိုတာဖြစ်ပါတယ်ပြန်ကြည့်ရမှာဖြစ်ပါတယ်ကျွန်တော်တမီတာမှာမီလီမီတာဘယ်လောက်ရှိရဲတမီတာမှာစင်တီမီတာဘယ်လောက်ရှိရဲဆိုတာကိုကျွန်တော်တို့ကကြည့်ရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ကမီတာကိုကြည့်ဖို့အတွက်ရှေ့မှာကျွန်တော်ချထားတဲ့ပေကျိုးကိုကျွန်တော်တို့အသုံးပြုပြီးတော့မှကျွန်တော်တို့စင်တီမီတာမီလီမီတာမီတာဒီ၃မျိုးကိုလေ့လာဖို့ပဲဖြစ်ပါတယ်ဒီဥဆုံးစောစောကကျွန်တော်ပြောခဲ့သလိုပဲကျွန်တော်တို့ဒီပေကျိုးမှာ
ကျွန်တော်ပြန်ကြည့်ဖို့ဖြစ်တယ်ဒီဗီဒီယိုမှာဒီအောက်ကเนาะအကြောင်းလေးတွေကိုကျွန်တော်ပြန်ပြီးတော့ကြည့်ရမှာပဲဖြစ်ပါတယ်ကျွန်တော်ဒီမှာ1 2 3 4 5 6 9 10အဲ့လိုမျိုးဒီနံပါတ်အစဉ်လိုက်ရေးထားတာရှိတယ်အဲ့မှာဒီမှာကြားထဲမှာအစိတ်လေးတွေထပ်ပြီးတော့ကျွန်တော်ဒီမှာတွေ့ရတယ်เนาะအစိတ်လေးအများကြီးเนาะကျွန်တော်ဗီဒီယိုကဒီနည်းနည်းလေးဟောင်းနေပြီဖြစ်တဲ့အတွက်ကြောင့်အမှတ်အသားတွေကတိတ်မရှင်းတော့ဘူးအဲ့ဒါလေးတော့နားလည်ပေးပါပုတ်ပြီးကျွန်တော်ဒီကြားအစိတ်လေးတွေကနော်ဒီအစားကနေဒီတစ်နာထိဆိုလို့ရှိရင်ဒါ30 mm နှစ်ဆိုရင်20 mm 3ဆိုလို့ရှိရင်3 mm ဒါ4ဆိုလို့ရှိရင်ဒါ40နဲ့ပေါ့နော်40 mm 50 mm 60 mm ပေါ့နော်အဲ့ဒီအောက်ကအစိတ်လေးတွေကစောစောကလေးပါလို့ပေတာလို့နဲ့အတူတူပဲဒါမီလီမီတာအစိတ်လေးတွေဖြစ်ပါတယ်ဒီအပေါ်က1 2 3 4 5 6ကတော့ဒီပေကျိုးမှာဆိုလို့ရှိရင်ဒါစင်တီမီတာဒီအစိတ်တွေဖြစ်တယ်ပေါ့နော်30ဆိုလို့ရှိရင်ဒါ30စင်တီမီတာเนาะဒါကတော့7စင်တီမီတာ7စင်တီအဲ့လိုမျိုးပေါ့နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာမီတာကိုကြောက်ရှင်ကျွန်တော်တို့ဘယ်လိုကြည့်မလဲဆိုလို့ရှိရင်ကျွန်တော်တို့တမီတာမှာအရင်ဆုံးကျွန်တော်တို့ဘာကြည့်မလဲဆိုလို့ရှိရင်ဒီမှာဆွဲမယ်เนาะကျွန်တော်ဆွဲကြည့်မယ်60เนาะ60 90 80 90เนาะ90အဲ့ဒါကျွန်တော်ဒီမှာကြည့်အောင်ဒီမှာကြည့် 1m လို့ပါတယ်เนาะကျွန်တော်ဒီ 1m ကပါလဲဆိုလို့ရှိရင်တမီတာကိုပြောတာဖြစ်ပါတယ်เนาะတမီတာမှာမီလီမီတာဘယ်လောက်ရှိလဲဆိုလို့ရှိရင်เนาะဒီတမီတာပြည့်ဖို့အတွက်မီလီမီတာကဒီအောက်ကအစိတ်လေးတွေကိုပြောတာဖြစ်ပါတယ်ဒီမီလီမီတာအစိတ်ပေါင်း1000ဆိုလို့ရှိရင်တမီတာဖြစ်ပါတယ်1မီတာပေါ့เนาะမီလီမီတာအစိတ်ပေါင်း1000ဆိုလို့ရှိရင်ဒီတမီတာဖြစ်ပါတယ်စင်တီမီတာ100ဆိုလို့ရှိရင်1မီတာဖြစ်ပါတယ်เนาะစင်တီမီတာနဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်မယ်เนาะဒီမှာ90ဆိုလို့ရှိရင်ဒီမှာ100ဖြစ်သွားရေပေါ့လေเนาะ100စင်တီမီတာဆိုလို့ရှိရင်တမီတာဖြစ်ပါတယ်တရားအောက်ကအစိတ်ပေါင်းအစိတ်လေးတွေကြည့်မယ်ဆိုလို့ရှိရင်เนาะဒီအစိတ်သေးလေးတွေကမီလီမီတာအစိတ်ကဆိုလို့ရှိရင်เนาะ1000မီလီမီတာဆိုလို့ရှိရင်တမီတာဖြစ်ပါတယ်ပေါ့နော်1000မီလီမီတာဆိုလို့ရှိရင်တမီတာဆိုလို့ရှိရင်2000မီလီမီတာဆိုလို့ရှိရင်တော့2မီတာပေါ့နော်ပီတီမှာဆိုလို့ရှိရင်စင်တီမီတာမှာဆိုလို့ရှိရင်100စင်တီမီတာဆိုလို့ရှိရင်တမီတာဆိုလို့ရှိရင်တော့200စင်တီမီတာဆိုလို့ရှိရင်လည်း2မီတာเนาะ2မီတာဖြစ်မှာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအတိတ်ကဒီနေရာမှာလည်းဘာကိုသိရမလဲဆိုလို့ရှိရင်တမီတာကိုသိကျင်နေဆိုလို့ရှိရင်အဲ့ဒီမီတာမှာမီလီမီတာဘယ်လောက်ရှိတယ်လဲစင်တီမီတာဘယ်လောက်ရှိတယ်လဲဆိုတာကိုကျွန်တော်တို့သိထားဖို့လိုတာဖြစ်ပါတယ်ဒါမှသာလေကျွန်တော်တို့မီတာစင်တီမီတာမီလီမီတာဒီသုံးခုရဲ့ဆက်စပ်မှုကိုကြည့်ပြီးတော့မှကျွန်တော်တို့ဒီအကြောင်းအရာလေးတွေကိုနားကြောင်းလို့ကျွန်တော်တို့ဒီနေ့မှာမီလီမီတာစင်တီမီတာနဲ့မီတာတွေကိုဘယ်လိုကြည့်တယ်ဆိုတာကိုကျွန်တော်ဒီနေ့မျှဝေပေးခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီကုမ္ပဏီမတွေအနေနဲ့သဘောပေါက်နားလည်လိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးကတော့မီလီမီတာစင်တီမီတာနဲ့မီတာကိုဘယ်လိုကြည့်တယ်လဲ1မီတာမှာမီလီမီတာဘယ်နှစိတ်ရှိတယ်လဲ1မီတာမှာစင်တီမီတာဘယ်နှစိတ်ရှိတယ်လဲပြီးတော့1 centimeter မှာ millimeter ဘယ်နှစိတ်ရှိတယ်လဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဒီနေ့မှာမျှဝေပေးသွားတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့တဲ့သုံးသူအကျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook ကို like subscribe လုပ်ပေးပါတခြားတကယ်ချင်းတွေကိုသိစေချင်တယ်ဆိုလို့ရှိရင်လည်းဗီဒီယိုလေးတွေကို share ပေးလို့ရပါတယ်တကယ်လို့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မှသုံးသူနားမလည်တာလေးရှိရဆိုလို့ရှိရင်လည်းဗီဒီယိုအောက်မှာ comment လေးပေးပြီးတော့သိကျင်တဲ့အကြောင်းအရာလေးတွေကိုမေးပြီးလို့ရပါတယ်တခြားသိကျင်တဲ့အကြောင်းအရာလေးတွေရှိသေးတယ်ဆိုလို့ရှိရင်လည်းဗီဒီယိုအောက်မှာ comment လေးတွေပေးခဲ့ပါကျွန်တော်အသက်နိုင်ဆုံးကျွန်တော်သိတဲ့အကြောင်းအရာလေးတွေကိုထပ်ပြီးတော့မျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာโอเคဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာbye bye